စကားတွေရဲ့နင်ပြည့်တဲ့ကတိတွေရဲ့အချိန်တိကိုယုံနေလောက်ခံနင်ပြည့်တဲ့ဒုက္ခတွေနဲ့ယူပတ်ကရှုပ်ပွားနေလေမမဖြစ်သလိုဟန်ဆောင်ပေးလိုက်မယ်နင်နဲ့ပတ်သက်ခဲ့သမျှငါရှော်ပေးခဲ့တယ်နင်ရဲ့ချစ်ကလေးငါပါမျိုးလင်းနေတယ်လေဘာမှမရှိရရနဲ့ချီနေမမြင်နိုင်တဲ့ငါရင်ဝင်ကိုငါနေရာကိုနဲ့ခဏလောက်ဝင်ကြည့်ပေးပါငါနေရာမှာဆိုနှစ်ပါလုံးမှလည်းပြောခဏဖုန်နိုင်နေခဏယုံနိုင်နေတော့ဆုံးတော့ငါကိုချလို့နေဝေးချခွာနေငါနေရာကိုနဲ့ပြန်ကြည့်ပေးငါနေရာမှာနဲ့လိုလိုရဲ့ဒီမလဲရှင်ပြရာခန်းနေမယ်အရယောင်ထင်းမြင်ရင်ဝင်မြွှေတဲ့ဖက်တွေရဲ့အသက်မေခဲ့သူပတ်သက်တော်မှာဒိဗေမရှိပဲငါမျက်ချောက်တဲ့တဲ့ဒီတော့ငါသုံးဝင်ခဲ့ဘူးဆိုရင်ငါစီမလာတဲ့နောက်ထပ်လဲနေငါကိုပေးခဲ့မှုတဲ့ကိရိတွေနေပါနဲ့ပေါက်ပြတ်မလဲလူကြားတဲ့မောက်ရဲ့လဲသလိုပေါင်းသိကြမှာငါပဲဆောက်ရှက်ခွင့်ခဲ့ဘူးဘသူနဲ့တွေ့နေဘသူဘသူလဲခဲ့ချင်းနေပြောလို့ငါကတစ်ပတ်သက်ယူသူပဲလေအေးနေချစ်ကိုတင်းချက်ငါလူမယူခဲ့ပဲလေအဲ့ဒါနေကိုဆောက်ရဲချစ်တယ်ဆိုတာတစ်ခုတစ်ခုလဲနေဟေးသင်သူပြီးနာစင်ကြည့်ပါဟိုတော့မှရက်တွေလေလုံးကပါတဲ့ကြီးသာကြခဲ့တဲ့မျက်ရည်စက်တွေကိုတားကျင်သည်ဒါမှမဟုတ်အားရမရှိကိုရင်းစားစိတ်နဲ့လည်းလောင်းတဲ့ငါနေရကိုခဏဝင်ကြည့်ငါနေရကိုလည်းခဏလောင်းဝင်ကြည့်ပေးပါငါနေရမှာဆိုနှစ်ပါလုံးမှလည်းပြောခဏစုံနိုင်နေခဏယုံနိုင်နေတော့စုံတော့ငါကိုချာလို့နေဝေးချခွာနေငါနေရကိုလည်းတန်ကြည့်ပေးငါနေရမှာနှစ်ပလူလုံးရဲ့ဒီမလဲရွှေပြာရခန်းနေမယ်အရယောက်ထဲမြည်ရင်ဝင်မြွှေတဲ့ဖက်တွေရဲ့အသက်မေခဲ့အဲ့ဒီတော့ကနေပဲဟုတ်လားခဏလောက်မေးချင်တယ်မိပေါ်မှာနေလာခံနဲ့ငါစီကနေဘာကြောက်ပြေးချင်လဲနေနဲ့ငါနဲ့မစုံမဲ့လွယ်ပေးဆက်မှုဒါကုန်မဲ့ကဲဒီလိုပဲလိမ့်နေဘလို့ပဲညာညာငါကအမြဲတမ်းယုံနေငနဲ့အရာရာကောင်းဆုံးဖြစ်ချင်ခဲ့တဲ့ငါနေနဲ့ပတ်သက်ရင်နေရမကောင်းတဲ့သတင်းတွေကြားခဲ့ရင်တော့ငါမျက်ဖက်သက်ညင်ခဲလေချစ်နေတာကိုခွင့်ကောင်းယူငါ့ဘဝကိုတက်တက်နေလက်လက်ချင်းတွဲဖို့မလိုတာတဲ့ခါရက်ဆက်ရင်းနဲ့ဆက်ဖြတ်ရင်ငါအမြဲတမ်းရှောင်နေတာတော့ငါ့ကိုတကားနေညာနေသတင်းတွေမျိုးစုံမှာငါအမြဲကိုကြားနေတာပဲမားရင်လည်းမားစေကွာငါတဲကိုရုပ်လို့ကစားနေတာအကယ်၍မြဲလမ်းကြုံခဲ့ရင်ဝင်းချီပေးပါငါနေရငါနေရငါနေရငါရဲ့နေရငါရဲ့နေရကြည့်ပေးပါငါနေရာမှာဆိုနှစ်ပါလုံးမှလည်းပြောခဏစုံနိုင်နေခဏယုံနိုင်နေတော့စုံတော့ငါကိုချာလို့နေဝေးချခွာနေငါနေရာကိုလည်းတန်ကြည့်ပေးငါနေရာမှာနှစ်ပလူလုံးရဲ့ဒီမလဲရွှေပြာရခန်းနေမယ်အရယောင်ထဲမြည်ရင်ဝင်မြွှေတဲ့ဖက်တွေရဲ့အသက်မေခဲ့သူလားငါနေရာကိုလည်းခဏလောက်ဝင်ကြည့်ပေးပါငါနေရမှာဆိုနှစ်ပါလုံးမှလည်းပြောခဏစုံနိုင်နေခဏယုံနိုင်နေနောက်ဆုံးတော့ငါကိုချာလို့နေဝေးချခွာတယ်ငါနေရကိုလည်းပြန်ကြည့်ပေးငါနေရမှာနှစ်ပလူလုံးရဲ့ဒီမလဲရှင်ပြရာခန်းနေမယ်အရယောက်ထဲမြည်ရွေးမြွှေတဲ့ကွက်တွေရဲ့အသက်မေခဲ့သူ